ကျွန်တော်မသိပဲမိုးတွေရွာသွားတယ်မကြည့်ဘူးအတန်နဲ့လည်းရောက်ရပါစေအလင်းနဲ့လည်းရောက်ရပါစေမကြည့်ဘူးအဖြူရောင်နဲ့တီးတဲ့စတော်ဘယ်ရီသီးလေးထဲမှာမကြည့်ဘူးကိုကျွန်တော်တွေ့တယ်အဖြူရောင်နဲ့တီးတဲ့ဆန်နရာခလုတ်တွေထဲမှာမကြည့်ဘူးအတန်ကိုကျွန်တော်ကြားတယ်ပြီးတော့ကဘာပေါ်မှာတခြားကဘာတစ်ခုကိုကျွန်တော်ရှာဖွေတွေ့ရှိတယ်ကျွန်တော်ဘယ်သူနဲ့မှမတိုင်ပင်ပဲယူသွားမိတယ်ထင်တယ်မက်ကြီးပြူကိုမွေးတဲ့နေလေးဟာကဘာကြီးစတင်ဖြစ်ပေါ်ရာနေလို့စာအုပ်တွေထဲမှာအကျယ်ကြီးခြာရေးဖြစ်ခဲ့တယ်အကြောင်းတွေကိုအတန်နဲ့ကြားရပြီးအတန်တွေကိုအကြောင်းနဲ့မြင်ခဲ့ရမက်ကြီးပြူသည်ကျွန်တော်စိတ်ဖြင့်စိုက်သောတစ်ပင်အဖြူလေးဖြစ်မက်ကြီးပြူသည်ကျွန်တော်စိတ်ဖြင့်ကူးသောဝတ်မှုံနှင့်လှိုင်းဖွေးဖွေးလေးဖြစ်မက်ကြီးပြူသည်အဖြူတက်တက်သားရှိသောကဘာငယ်လေးဖြစ်မက်ကြီးပြူသည်ကျွန်တော်ညွန်ပြလိုသောအဖြူရောင်အရက်မျက်နှာလေးဖြစ်သည်မက်ကြီးပြူကိုတိတ်ချစ်တာပဲလို့ကိုရေရွတ်မိသောနေ့ကကိုစိတ်ဆိုးမိခဲ့သည်ဘာသာနဲ့လှုပ်ထားတဲ့လူကောင်းလေးမှုလို့လဲအချစ်ရည်မနာလိုပါဘူးကွယ်မက်ကြီးပြူကကျွန်တော်နာမည်လေးတည်သွားတဲ့နေ့မှာအလင်းနဲ့အမောင်ဟာလည်းချစ်သူတွေဖြစ်သွားနိုင်တဲ့အကြောင်းကျွန်တော်နဲ့အရာအားလုံးနဲ့ညင်းတယ်ကျွန်တော်ဟာမက်ကြီးပြူသိအောင်စိတ်ထင်သာပြရဲသောမက်ကြီးပြူသိအောင်ကိုထင်မပြရဲသောကြပြဆောင်နှက်သားပါမက်ကြီးပြူရဲ့မက်ကြီးပြူကိုနိုဝင်ဘာနဲ့တိမ်ဖြူဖြူတွေပေါင်းပြီးစိတ်နဲ့တောင်ဝေးတဲ့နေရာကိုခေါ်သွားကြတော့မယ်တဲ့ကျွန်တော်နဲ့အရာအားလုံးပေါင်းပြီးစွန့်အားကြောင်ကန်ကျွန်တော်တို့တနေရာထဲမှာအကျယ်ကြီးဝေးတယ်မက်ကြီးပြူရှိနေတော့မယ်ကဘာဟိုးဘက်ချမ်းလေးဟာပိုလှသွားတော့မယ်ထင်တယ်လေရင်ပြန်ကြီးနဲ့မှမဟုတ်ပါဘူးပြန်လွှားငှက်ကလေးနဲ့လည်းလိုက်ခဲ့မယ်အခုတော့လက်ထဲကစက်ကူလေရင်ပြန်လေးလွတ်လိုက်ရတာတောင်နာကျင်နဲ့ကျွန်တော်နိုဝင်ဘာလနဲ့လေရင်ကွင်းတွေစီကိုမသွားရဘူးဘာပဲဖြစ်ဖြစ်မက်ကြီးပြူရဲ့မက်ကြီးပြူဟာကျွန်တော်နဲ့တစ်ထက်တည်းကြမယ်နေကျွန်တော်ကမက်ကြီးပြူကိုနံရိုးတစ်ချောင်းပေးပြီးမက်ကြီးပြူကကျွန်တော်ကိုနှင်းစီဖြူဖြူလေးပြန်ပေးမယ်တနေ့အဲ့ဒီနှင်းစီဖြူဖြူလေးအားကျွန်တော်ဤရင်ဘတ်တွင်စိုက်ပျိုးပြီးမက်ကြီးပြူအားဖြူမွေးစေခြင်းပါသည်ပြီးမက်ကြီးပြူ၏လက်ဖဝါးတွင်ကြပြတပုတ်ရေးပေးခြင်းသည်စာတန်ပေတန်တော့မပါဘူးကွယ်ငါရဲ့စက်ကူဖြူဖြူလေးရေညနိုးချင်းအထက်ထက်နဲ့ထာဝရအဆက်ဆက်ချစ်တယ်ဤမှန်သောတစ္ဆာကြပြကြောင့်ချစ်ရပါသောမက်ကြီးပြူရေအတန်နဲ့လည်းကြားပါစေအလင်းနဲ့လည်းမြင်ပါစေမက်ကြီးပြူရဲ့ဇာတိ